အားလုံးပဲမင်္ဂလာပါမိတ်ဆွေတို့ထံကိုဖခင်ကနှုတ်ကပတ်တော်ကြီးပြန်လည်ယူဆောင်ခွင့်ရတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့မှာကျွန်မနဲ့အတူတကွာနှုတ်ကပတ်တော်တစ်ပိုက်ကိုဖတ်ကြည့်ရအောင်တုတ်တန်ချမ်းအခန်းကြီး29အငယ်25လူကိုကြောက်ရွံ့ခြင်းသဘောသည်ကြော့ကွင်းကိုထောင်တတ်၏ထရဖခင်ကိုခိုလုံသောသူမူကလုံခြုံလိမ့်မည်ဒီကျမ်းစာလေးကနေကျွန်မလူကိုကြောက်ရွံ့ခြင်းသဘောနဲ့ပတ်သက်ပြီးတော့မိတ်ဆွေနဲ့အတူတကွလေ့လာသွားချင်တာဖြစ်တယ်။လူကိုကြောက်ရွံ့ခြင်းသဘောကထောင်ချောက်ဖြစ်တယ်လို့ဒီကျမ်းစာကပြောထားတယ်။ကျွန်မတို့ထောင်ချောက်တွေမြင်ဘူးပါတယ်။ကြွက်ထောင်ချောက်တွေ၊ယုံထောင်ချောက်တွေ၊ငှက်ထောင်ချောက်တွေဒါပေမဲ့လူကိုဖမ်းတဲ့ထောင်ချောက်ကဘာလဲဆိုတော့ကျွန်မတို့မြင်ဘူးမလားတော့မသိဘူး။ဒါပေမဲ့ဒီကျမ်းစာကပြောတယ်။လူကိုဖမ်းတဲ့ထောင်ချောက်ကလူကိုကြောက်ရွံ့ခြင်းဖြစ်တယ်။ဒီနေ့လူအချို့တွေကကြောက်ရွံ့ခြင်းထဲမှာသွာလာပြီးတော့အသက်ရှင်ကြတယ်။အဲ့လိုကြောက်ရွံ့ပြီးတော့သွာလာရင်ဘာမှမဖြစ်ပါဘူး။ငါတို့လူတွေကိုစိတ်ချမ်းသာအောင်လုပ်ပေးတာပဲ။ဘာမှမဖြစ်ပါဘူးလို့ထင်တယ်။ဒါပေမဲ့တကယ်တမ်းတော့လူကိုကြောက်ရွံ့ခြင်းကမိတ်ဆွေနဲ့ကျမကိုဖျားခြင်းလုပ်စေခြင်းနဲ့အရာတွေကိုမလုံမိလာစေတော့ဘူးဖြစ်တယ်။ကျမ်းစာထဲမှာဖာရောဘုရင်ကမောရှေမွေးမဲ့အချိန်မှာဣသရေလလူမျိုးတွေမွေးကစားကလေးတွေအားလုံးကိုတတ်ဖို့ရန်အတွက်ပြောတယ်။ဒါပေမဲ့ဝန်းဆွဲမတွေကဖာရောဘုရင်ကိုကြောက်တာထက်ဖျားခင်ကိုကြောက်လို့ကလေးတွေကိုလွတ်ပေးတယ်။အဲ့ဒီအဲမှာမောရှေဆိုတဲ့ဖျားလူလဲပါလာတယ်။တရက်မှာမောရှေကဣသရေလလူတွေအားလုံးကိုကယ်နှုတ်တဲ့ခေါင်းဆောင်ကြီးတစ်ယောက်ဖြစ်လာတယ်။မိတ်ဆွေစဉ်းစားကြည့်ပါ။အကယ်လို့များအဲ့ဒီဝန်းဆွဲမတွေကဖျားကိုမကြောက်ဖင်းနဲ့ဖာရောဘုရင်ကိုပို့ကြောက်ခဲ့မယ်ဆိုရင်ဖျားကရဲ့အကြံစီကိုသူတို့ကပြည့်စုံစေမှာမဟုတ်ဘူးဖြစ်တယ်။ဒီနေ့ကျွန်တော်တို့အသက်တာထဲမှာလည်းလူကိုကြောက်ရွံ့တဲ့အခါမှာဖျားလှုပ်လာမယ့်အကြံစီတော်တွေကကျွန်တော်တို့အသက်တာထဲမှာမပြည့်စုံလာနိုင်တော့ဘူးဖြစ်တယ်။ဒါကြောင့်မို့အားပေးပါစီလူကိုကြောက်ရွံ့ခြင်းထက်ဖျားကိုပို့ပြီးတော့ကြောက်ရွံ့မှာဣသရေလလူမျိုးတွေကအေဂုတုပြည်ကနေခါနန်ပြည်ကိုဝင်ဖို့ရန်အတွက်သွားတဲ့အခါတိုးထဲမှာသူတို့တွေဖျားသခင်ကပြောတယ်ခါနန်ပြည်ကိုသွားပြီးစူးစမ်းမှာစူးစမ်းတဲ့အခါမှာသူတို့ကပြန်လာတဲ့အခါပြောတယ်ခါနန်ပြည်ကအယံမဲလူတွေကအလွန်မင်းကြီးမားလွန်လာတယ်ခါနန်ပြည်မှာရှိတဲ့စစ်အင်အားတွေကအယံမဲများတယ်အဲဒါကြောင့်မို့ငါတို့ကတော့တိုက်ရင်မနိုင်နိုင်ဘူးဆိုပြီးတော့သူတို့ကိုသူတို့သေးငယ်စွာမြင်ပြီးရန်သူတွေကိုကြောက်ရွံ့နေခဲ့တယ်လူကိုကြောက်ရွံ့ခြင်းကသူတို့ကိုဘာဖြစ်သွားစေလဲဆိုရင်သူတို့တိုက်ရမယ့်တိုက်ပွဲတွေကိုမတိုက်တော့တကယ်တော့ဖျားခင်ကဣသရေလလူတွေကိုစစ်တိုက်စေခြင်းနဲ့တိုက်တဲ့အခါမှာလေဖျားခင်ကသူတို့ကိုအောင်မြင်ခြင်းကိုပေးမလို့အစကလေးကဂရိပေးပီတာဖြစ်တယ်ဒါဖျားရဲ့အကြံစီတော်ဖြစ်တယ်ဒါပေမဲ့သူတို့ကလူတွေကိုကြောက်တဲ့အတွက်ကြောင့်မို့လို့သူတို့ကဖျားခင်ရဲ့အလိုတော်ကိုစန့်ကျင်ပြီးတော့ငါတို့မတိုက်နိုင်ဘူးဆိုပြီးဖျားခင်ရှေ့မှောက်မှာညှီးတွားတယ်ငိုကြွေးတဲ့အတွက်ဖျားခင်ကသူတို့ကိုခါနန်ပြည်ကိုဝင်စားရတဲ့အခွင့်ကိုမပေးတော့အဲ့ဒီလူတွေအားလုံးကနှစ်40တိုးထဲမှာလဲပြီးတော့နောက်ဆုံးမှာတိုးထဲမှာပဲတည်သွားတယ်ဒီနေ့ကျမတို့အသက်တာထဲမှာလေဖျားခင်ကကျမတို့ကိုအောင်မြင်စေခြင်းနဲ့ဖျားခင်ကကျမတို့ကိုကြွယ်ဝခြင်းနဲ့ပေးခြင်းနဲ့ဒါပေမဲ့အဲ့ဒီလမ်းကိုသွားတဲ့အခါမှာလွေမာတော့မဟုတ်ဘူးရန်သူတွေရှိလိမ့်မယ်အခက်ခဲတွေရှိလိမ့်မယ်ပြဿနာတွေရှိလိမ့်မယ်ကျမတို့ကိုမလိုတဲ့လူတွေရှိနိုင်တယ်စီးသားတဲ့သူတွေရှိနိုင်တယ်ဒါပေမဲ့အဲ့ဒီသူတွေကိုကျမတို့ကကြောက်ဖို့ရန်တော့မဟုတ်ဘူးဖျားခင်ပေးတဲ့ဗိတ်သိက်ခြင်းနဲ့ဖျားခင်ပေးတဲ့ခွန်အားနဲ့ကျမတို့ကရင်ဆိုင်ဖို့ရန်တော့ဖြစ်တယ်လူတွေကိုရင်ဆိုင်ရမှာမကြောက်ပါနဲ့ညီကောင်မောင်မတော်အဲ့ဒီအချိန်မှာဖះကိုအားကိုပါဖះခင်တတ်နိုင်တယ်လို့ဝန်ခံပါအဲ့လိုမျိုးဝန်ခံတဲ့ယောရှုနဲ့ကာလတ်နဲ့ကျန်တဲ့ဣသရေလလူမျိုးတွေအားလုံးကတော့ဝင်စားခွင့်ရတာဖြစ်တယ်အဲ့လိုမျိုးဝန်ခံတဲ့ယောရှုနဲ့အဖွဲ့တွေအားလုံးကတော့ဝင်စားခွင့်ရတာဖြစ်တယ်ဖះခင်ထားထားတဲ့ဂတိတော်တွေကိုဝင်စားဖို့ရန်အတွက်လူတွေကိုကြောက်နေလို့မရဘူးမိတ်ဆွေငါ့ကိုသူများတွေဘလို့ပြောမလဲငါ့ကိုသူများတွေဘလို့မြင်မလဲသူများတွေသဘောကျပါမလားငါလို့ရင်အစင်ပြေပါမလားလူတွေလက်ခံပါမလားလို့တွေးနေတဲ့သူတွေကဘယ်တော့မှဖះခင်ထားထားတဲ့အကြံစီတော်တွေကိုမဝင်နိုင်ဘူးဖြစ်တယ်အားကြောင့်မို့အားပေးပါစေဖះသခင်ကိုလူတွေထက်ပိုကြောက်ပါဖះရဲ့အကြံစီတော်ကိုယုံကြည်ပါဖះခင်တင်တဲ့အတူရှိမယ်ဆိုတဲ့အရာကိုယုံကြည်ပါညီကောင်မောင်မတို့ကျမရဲ့မိတ်ဆွေဆီယာမတယောက်ရှိရယ်သူ့ရဲ့နာမည်က Pastor Miranda Nelson လို့ခေါ်ရယ်သူကအမေရိကမှာလူတွေကိုအေဝင်ဂေလိတရားဟောနေတဲ့ Fashion Model တယောက်လည်းဖြစ်တယ်ဒီအပြင်တစ်ဖက်မှာလည်း노ထမှုကိုဥဆောင်နေတဲ့တရားဟောဆီယာမတယောက်လည်းပဲဖြစ်တယ်ဒါပေမဲ့သူက Fashion လုပ်ငန်းကိုလုပ်တဲ့အခါခရီးရနေအများကြီးကသူ့ကိုဝေဖန်ကြတယ်ဒါပေမဲ့သူက
မကြောက်ဖဲနဲ့ तू လို့ရမယ်ဖယားခင် तू ကိုခေါ်ထားတဲ့ခေါ်ခြင်းထဲမှာ तू ဆက်ပြီးတော့မတ်တက်ရတယ်အဲ့ဒီအခါမှာဘာဖြစ်လာလဲဆိုတော့ fashion လောကကလူတွေအများကြီးက model တွေအများကြီးက crypto ကိုသိလာတယ် तू လုပ်နေတဲ့လုပ်ငန်းခွင်ထဲမှာပဲလူတွေကကြမ်းမာလာတယ်လူတွေကဖယားခင်ကို crypto ကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံလာကြတာဖြစ်တယ်ပြီးတော့ तू ကပြောတယ် तू ကအဲ့ဒီသူ့ရဲ့လုပ်ငန်းခွင်ထဲမှာ तू အချို့ fashion model ဖြစ်တဲ့အတွက်ဝတ်ရတဲ့အဝတ်အစားတွေရှိတယ်အချို့ဝတ်အစားတွေကသူအနေနဲ့သူမတည့်ရက်တဲ့နယ်ပယ်မှာမတင့်တော်ဘူးလို့မြင်တဲ့အဝတ်အစားအချို့တွေရှိတယ်။အဲ့ဒီအဝတ်တွေကိုသူက fashion law producer တွေကိုပြောတဲ့အခါမှာသူမဝတ်နိုင်ဘူးလို့သူ့ရဲ့အထက်မှာရှိတဲ့ fashion producer တွေကိုပြောတဲ့အခါမှာအချို့လူတွေကမကြိုက်ဘူးအချို့လူတွေကလည်းလက်ခံပေးတယ်သူ client တယောက်ဖြစ်တယ်အမှုရောဆောင်တယောက်ဖြစ်တယ်ဆိုတာသိတဲ့အတွက်လက်ခံပေးတယ်အချို့လူတွေကတော့မကြိုက်ဘူးဖြစ်တယ်ဒါပေမဲ့ तू ကအဲ့ဒီလူတွေရဲ့မျက်နှာကိုမကြည့်ဘဲနဲ့ तू မတ်တရက်ရမယ်နေရာမှာရဲရင်ဆိုတာ तू မတ်တရက်ပြီးတော့ no လို့ပြောရမယ်အချိန်မှာ no လို့ပြောတယ် yes လို့ပြောရမယ်အချိန်မှာ yes လို့ပြောတယ်အဲ့ဒီအခါမှာတကယ်ပဲဖယားခင်သူ့ကိုလှုပ်စီခြင်းနဲ့အလုပ်ကို तू လုပ်နိုင်တာဖြစ်တယ်ဒါကြောင့်မို့ညီကိုမောင်တို့သင်လုံလုံတဲ့အခါမှာတင့်ရဲ့ ethic နဲ့မညီတာတင့်ရဲ့ client တယောက်အနေနဲ့မတရက်ဖို့ရန်အတွက်လိုအပ်တဲ့အခါမှာမတရက်ပါလူတွေကငါစိတ်နာစေမလားငါလုပ်ငန်းခွင်ထဲမှာဧဝံဂေလိပြောရင်လူတွေကိုစိတ်နာစေမလားငါလုပ်ငန်းခွင်ထဲမှာဆူတောင်းရင်လူတွေကိုစိတ်နာစေမလားဆိုပြီးတော့ကြောက်ရွံ့မှုနဲ့အသက်မရှင်ပါနဲ့ညီကိုမောင်မတို့အဲ့ဒီအရာကထောင်ချောက်ဖြစ်တယ်ထောင်ကျောက်ဆိုတာကဘာလဲမိတ်ဆွေကိုကြောင်ပိတ်မိစေတယ်မိတ်ဆွေကိုဝေးဝေးမသွားစေနိုင်တော့ဘူးဖြစ်တယ်မိတ်ဆွေကိုဘုရားသခင်ကအဝေးကြီးခေါ်သွားချင်တာဒီတက်တာပြီးမြင့်မားတဲ့ဘဝကိုဘုရားသခင်ကမိတ်ဆွေကိုပို့ဆောင်ပေးချင်တာဖြစ်တယ်ဒါပေမဲ့ကျမတို့ကြောက်ရွံ့နေရင်ထောင်ကျောက်ထဲမှာကျမတို့အသက်ရှင်ရမှာဖြစ်တဲ့အတွက်ဝေးဝေးကိုကျမတို့မရောက်နိုင်တော့ဘူးဒါကြောင့်မို့လို့အဝေးကြီးကိုဘုရားသခင်မိတ်ဆွေကိုခေါ်သွားလို့ရဖို့အမြင့်ဆုံးကိုဘုရားသခင်မိတ်ဆွေကိုခေါ်သွားလို့ရဖို့ရန်အတွက်လူကိုကြောက်ရွံ့ခြင်းထဲမှာအသက်မရှင်ပါနဲ့လို့ကျမအားပေးချင်တာဖြစ်တယ်။ဒါဆိုရင်ကျွန်တော်ကျမအဲ့ဒီလူတွေကိုကြောက်ရွံ့ခြင်းထဲကနေဘလို့လွတ်မြောက်စေနိုင်မလဲ။ဒီနေ့နံပါတ်1အနေနဲ့လူကိုကိုးစားတာထက်ဘုရားကိုပို့ပြီးတော့ကိုးစားဖို့ရန်အတွက်ဆုံးဖြတ်ချက်ချပါ။နံပါတ်2အနေနဲ့ချစ်ချင်းမြတ်တာကကြောက်ရွံ့ခြင်းတန်ဝေကနေမပေါင်းဘူးလို့ပြောထားတယ်။ဒီနေ့အားပေးပြစေလူတွေကိုကြောက်မဲ့အစာလူတွေကိုချစ်ဖို့ရန်အတွက်ဆုံးဖြတ်ပါအထက်လူကြီးတွေကိုကြောက်မဲ့အစာအထက်လူကြီးတွေကိုချစ်ပြီးမေတ္တာနဲ့ဆုတောင်းပေးပါအဲ့ဒါဆိုရင်မိတ်ဆွေရဲ့အထင်းထဲမှာကြောက်ရွံ့ခြင်းကနေရာမယူလာတော့ဘူးဖြစ်တယ်မိတ်ဆွေရဲ့အထင်းမှာကြောက်ရွံ့ခြင်းတွေကနေလွတ်မြောက်လာမှာဖြစ်တယ်အရင်တုန်းကကျမလည်းပဲကြောက်ရွံ့တဲ့လူချို့တွေရှိတယ်ကျမရဲ့လုပ်ငန်းခွင်ထဲမှာကျမရဲ့အထက်လူကြီးတွေကျမအရင်တုန်းကကြောက်ရွံ့တယ်အဲ့ဘုရားတခင်စကားပြောတယ်ဆာရာရဲ့မိငါကြောက်စီချင်တာမဟုတ်ဘူးလူတွေကိုချစ်စီချင်တာဖြစ်တယ်။အဲ့ဒါကျမဘုရားတခင်ပြောတယ်ကိုရောကျမအထေကကြောက်ရွံ့တဲ့စိတ်ကိုဖယ်ပေးပါ။အဲ့ဒီလူတွေကိုချစ်နိုင်တဲ့နှလုံးသားကိုထည့်ပေးပါဆိုပြီးတော့ကျမဆုံးဖြတ်တယ်။အဲ့ဒီကနေစပြီးတော့ကျမတို့အတွက်ဆုတောင်းပေးတယ်။ကျမတို့ကိုမေတ္တာပြတယ်။တို့ကျမကိုကြောက်ရွံ့စေတဲ့အချိန်တွေမှာလည်းပဲကျမကတို့ကိုမေတ္တာနဲ့ပြန်မြင်တဲ့အခါမှာကျမအထဲမှာမတိမတာနဲ့ကြောက်ရွံ့ခြင်းတွေကနေကျမလွတ်မြောက်လာပြီးတော့မေတ္တာနဲ့သွာလာနိုင်တဲ့အခြေအနေကိုရောက်ရှိလာတာဖြစ်တယ်။ညီကိုမောင်မတို့ဖခင်ကမိတ်ဆွေကိုကြောက်ရွံ့ခြင်းစိတ်တဘောကိုပေးတာမဟုတ်ဘူး။ချစ်သက်သက်စိတ်တဘောကိုပေးထားတာဖြစ်တယ်။ဒါကြောင့်မို့လို့ရှေ့ဆက်သွားမယ့်လမ်းခရီးမှာအောင်မြင်ဖို့ရတဲ့ဖခင်ထားတဲ့အကြံစီတော်တွေကိုရောက်ဖို့ရတဲ့လူကိုကြောက်ရွံ့ခြင်းနဲ့မှာအသက်မရှင်မင်းနဲ့ဖခင်ကိုကြောက်ရွံ့ခြင်းနဲ့မှာအသက်ရှင်ပါလို့အပိတိုက်တွန်းရင်းနဲ့ဒီနှုတ်ကပတ်တော်နဲ့မိတ်ဆွေတို့ကိုဝေငှချင်တာဖြစ်ပါတယ်။ကျေးဇူးတင်တဲ့အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။